မင်္ဂလာပါရှင်2024ခုနှစ်စက်တင်ဘာလ12ရက်နေ့ရက်နေ့လည်ကစတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်မကတော့မှုမှုပါရှင်ဖားကန်မြို့နယ်စိုင်းတောင်ရဲစခန်းကို KIA PDF ပူးပေါင်းတပ်တွေကတိုက်ခိုက်သိမ်းပိုက်လိုက်ပါပြီအဲ့ဒီစိုင်းတောင်နယ်တစ်ခုလုံးကိုတော်လန်ရေးတပ်တွေကပိတ်ဆို့ထားပါတယ်ရှင်တောင်ကူမှာစစ်တောင်းမြေရေအဆိုးရွားဆုံးအခြေအနေအထိမြင့်တက်နိုင်ပါတယ်နောင်ချိုတောင်ခန်းတိုက်ပွဲဆက်လက်ပြင်းထန်နေပါတယ်ကြဘရောင်းနယ်ကဇေဒီတဆူဌာပနာဖောက်ခံရပြီးရုပ်ပွားတော့နယ်ပလင်ပြက်စီသွားပါတယ်ရှင်။ဒီသတင်းနေနဲ့အတူထူးခြားတဲ့နေ့လည်ကသတင်းတွေကိုတင်ဆက်ပေးပါမယ်။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကချင်ပြည်နယ်ဖားကန်မြို့နယ်စိုင်းတောင်ရဲစခန်းကို KIA နဲ့ PDF ပူးပေါင်းတပ်တွေကတိုက်ပိုက်ရရှိထားပြီးစိုင်းတောင်တစ်ခုလုံးမှာရှိတဲ့စစ်ကောင်စီတပ်တွေထွက်ခွာခွင့်မရရှိစေရန်တော်လန်ရေးတပ်ဖွဲ့တွေကပိတ်ဆို့ထားကြောင်း KIA ပြောခွင့်ရပုဂ္ဂိုလ်ပုံမူကြီးနော်ဘူးကကစ်တဲ့သတင်းဌာနကိုပြောပြထားပါတယ်စက်တင်ဘာလ17ရက်နေ့ညနေပိုင်းမှာဖားကန်မြို့နယ်စိုင်းတောင်ရဲစခန်းကို KIA PDF အပါအဝင်ဒေါ်လာရေးတပ်တွေကတိမ့်ပတ်ရရှိထားတယ်ဆိုတော့လူလူရဲ့သတင်းပေးပို့ချက်တွေရရှိထားကြောင်းလက်ရှိမှာဒေါ်လာရေးတပ်တွေကစိုင်းတောင်တစ်ခုလုံးကိုပိတ်ဆို့ထားကြောင်းသိရပါတယ်အခုစိုင်းတောင်ရဲစခန်းရရှိထားပြီးဆိုတော့လူလူသတင်းပေးပို့ချက်တွေတော့ရရှိထားပါတယ်တာဝန်ရှိသူတွေဘက်ကတော့ပြောလာတာမရှိသေးပါဘူးအခုစိုင်းတောင်တစ်ခုလုံးကိုကျွန်တော်တို့တော်လန်ရေးတပ်တွေကပိတ်ဆို့ထားပါတယ် Lucky Man Hotel မှာရှိနေတဲ့စစ်တပ်စစ်ကြောင်းတွေကတော့အဲ့ဒီအထဲမှာပဲရှိနေတုံးပဲလို့ထင်နေရဲစခန်းဘက်ကိုသွားသလားဆိုတာတော့ချက်ပြီးတော့ update လုပ်မေးကြည့်ရမယ်လို့ KIA ပြောခွင့်ရဗိုလ်မှူးကြီးနော်ဘူးကဆိုပါတယ်ကချင်ပြည်နယ်ဖားကန်မြို့နယ်တွင်စိုင်းတောင်ရဲစခန်းကို KIA PDF ပူးပေါင်းတပ်တွေကတိုက်ခိုက်သိမ်းပိုက်ရရှိထားပြီးဖြစ်၍ဖားကန်မြို့နယ်တစ်ခုလုံးကိုတိမ့်ပတ်ရရှိရန်အတွက်စစ်ကောင်စီတပ်စခန်း6ခုသာကျန်မာတော့တယ်။အဲ့ဒီတပ်စခန်း6ခုကတော့ကန်စီပြည်ဟွာကုန်းအောင်မာလီတပ်စခန်းမစွတ်ရန်ထောင်တပ်စခန်းလေပြင်းရန်ချက်ဖားကန်ပြည်ဟွာကုန်းနဲ့ဖားကန်ရဲစခန်းတို့ဖြစ်ပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့လာမယ့်စက်တင်ဘာလ23ရက်နေ့မှာပဲခူးတိုင်းတောင်ငူမြို့ရဲ့အထက်ပိုင်းရောအောက်ပိုင်းမှာပါစစ်တောင်းမြေရဲ့အဆိုးရွားဆုံးအခြေအနေအထိမြင့်တက်နိုင်တယ်လို့အရက်ဘတ်မိုးလေဝသလေ့လာသူဦးဝင်းနိုင်ကသတိပေးထားပါဗျ။စက်တင်ဘာလ17ရက်နေ့နနာရီဝင်းကျင်ခန့်မှန်းချက်အရနောက်ထပ်17နာရီအတွင်းအမြင့်ဆုံးနေရာကိုရောက်မယ်လို့ဦးဝင်းနိုင်က RFA ကိုပြောထားပါဗျ။တောင်ကအချက်ရေတာရှည်နားမှာတစ်ခုပေါ့နော်။စွာတို့ဘာတို့ဆယ်ရီရဲ့အောက်ဘက်ပေါ့။နောက်တစ်ခုကဖြူးနဲ့ပဲနွယ်ကုန်းချားတယ်လောက်ကစစ်တောင်းမြည်ရအဲ့ဒီနေရာတွေမှာရဲ extreme level အထိရောက်တာပေါ့နော်ဘလောက်လောက်အထိဆက်ပြီးတော့တက်နိုင်မလဲဆိုတာကိုတော့မပြောတတ်ဘူးပေါ့နော် danger level ရဲ့အထက် extreme အထက်ထဲအထိကိုရောက်နေတဲ့အခြေအနေရှိတယ်နောက်ထပ်10နာရီ17နာရီလောက်အတွင်းမှာအမြင့်ဆုံးနေရာအထိရောက်မယ်ပေါ့နော်လို့သူကပြောထားပါတယ်ဒါဟာကဘာတဝမ်းကရေလွှမ်းမှုမှုကိုစောင့်ကြည့်နေတဲ့ Google Flock Hub ရဲ့တိုင်းတာချက်အပေါ်မူတည်ပြီးထုတ်ပြန်ထားတာလို့ဦးဝင်းနိုင်ကဆိုပါတယ်။ပဲခူးတိုင်းအတွင်းကကြောက်ကြီး၊ညောင်လေးပင်၊ရွှေကျင်၊ပြွန်တစာ၊ဒိုက်ဦး၊တိမ်စရက်နဲ့မုတ်ပလင်စတဲ့မြို့တွေမှာစစ်တောင်းမြေကြီးတက်လာမှာကိုသတိထားရမယ်လို့သူကဆိုပါတယ်။ရာကီမုန်တိုင်းအချိန်နဲ့နေပြည်တော်နဲ့မြောက်ဝတီမြို့အပြင်ရှမ်းပြည်နယ်ကတာချီလိတ်၊ပန်ဆန်း၊မိုင်းပေါက်၊မိုင်းကိုင်း၊ကျိုင်းတုံ၊ကူမဲ၊အောင်ပန်းနဲ့ကလောမြို့တွေမှာမိုးကြီးပြီးနေအိမ်တွေရင်နစ်မြုပ်နေပါတယ်။စက်ကောင်စီရဲ့မိုးလေဝသနဲ့ဇလားဘီယာညွှန်ကြားမှုဦးစီးဌာနကလည်းစစ်တောင်ရွှေကျင်တန်လွင်တောင်ရင်ဘီးလင်းနဲ့ပဲခူးမြေရေတွေမြင့်တက်နေတာကြောင့်ကရင်ပဲခူးနဲ့မွန်ပြည်နယ်ကမြို့ခုနှစ်မြို့မှာရေကြီးနိုင်တယ်လို့ထုတ်ပြန်ထားပါတယ်ရှင်။ရှမ်းပြည်နယ်နောင်ချိုဘက်ကတိုက်ပွဲသတင်းနဲ့ဆက်ချင်ပါတယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းနောင်ချိုမြို့နယ်အတွင်းကတောင်ခန်းကျေးရွာအနီးမှာပြီးခဲ့တဲ့ဇူလိုင်လကစလို့ဒီကနေ့အထိစစ်ကောင်စီနဲ့တအားအမျိုးသားလွတ်မြောက်ရေးတပ်မတော် GNNA ပူးပေါင်းတပ်တွေတိုက်ပွဲဆက်လက်ပြင်းထန်နေတယ်လို့မြို့ခံတွေကပြောပါတယ်ရှင်။ GNNA နဲ့ပူးပေါင်းတပ်တွေကတောင်ခန်းကျေးရွာအနီးမှာအခြေစိုက်ထားတဲ့အမြောက်တပ်ရင်206နဲ့406တို့ကို off ကလ29ရက်နေ့နဲ့အမြောက်တပ်စခန်းကုတ်ကဲမှုဌာနချုပ်အမတ်902ကိုစက်တင်ဘာလ4ရက်နေ့ကတင်ပိုက်ခဲ့ပါတယ်။အဲ့ဒီနောက်နောက်ဆုံးကြန့်ရှိနေသေးတဲ့အမြောက်တပ်ရင်354အနီးမှာတိုက်ပွဲတွေဆက်လက်ပြင်းထန်နေတယ်လို့ဆိုပါရယ်စစ်ကောင်စီဘက်ကတောင်ခန်းကျေးရွာမှာကြန့်ရှိနေတဲ့အမြောက်တပ်ရင်ကိုလက်မလို့ရဖို့အတွက်အင်အားရာနဲ့ချီစစ်ကူတွေပို့နေတယ်လို့နောင်ချိုကအမည်မဖော်လိုတဲ့ဒေသခံတအူက RFA ကိုပြောပြထားပါရယ်
ရက်ဆောင်ကြောက်ကူလန်းကနေစစ်သားတွေစစ်ကူလာတာရှိတယ်။ဝိုင်တွဲနဲ့ရိတ်ခါနဲ့လက်နက်တွေချပေးတာလည်းရှိတယ်။ဘန်ပွင့်မှာရှိတယ်စစ်ကောင်စီစခန်းကလည်းလက်နက်ကြီးပစ်ကူတယ်လို့လေချောင်းကနေလည်းပစ်တာရှိတယ်။မနေ့ညကအထိအတန်တွေကြားနေရတော့မယ်လို့သူကပြောပါတယ်။အမြောက်တပ်ရင်း၃ခုနဲ့အမြောက်စခန်းကုတ်ကဲမှုဌာနချုပ်တစ်ခုအခြေစိုက်တယ်။တောင်ခမ်းရွာဟာစစ်ကောင်စီအတွက်စီရီအရာအရေးပါတဲ့အဲ့ဒီစခန်းကိုလက်လွတ်ဆုံးရှုံးရရင်တိုက်ပွဲတွေဟာရှမ်းတောင်နဲ့ပြင်ဦးလီမြို့ပေါ်အထိရောက်လာနိုင်တယ်လို့သူကဆိုပါတယ်။နှစ်ဖက်တိုက်ပွဲတွေမှာစစ်ကောင်စီနဲ့ TNNA ပူးပေါင်းတပ်တွေထိခိုက်သေဆုံးတာတွေရှိတယ်လို့ဒေသခံတွေကပြောပေမဲ့နှစ်ဖက်လုံးကသတင်းထုတ်ပြန်တာမရှိသေးပါဘူး။တက်တုံညာနှစ်ခုဆစ်စင်ရဲ့ဒုတိယပိုင်းမှာတန်အမျိုးသားလူမျိုးရေးတပ်မတော် TNNA နဲ့ PDF ပူးပေါင်းတပ်တွေကနောင်ချိုကြောက်မဲတီဘောမိုးကုတ်မိုးမိတ်စတဲ့မြို့နယ်တွေကိုတင်ပိုက်ထားပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့မန္တလေးတိုင်းကြောက်ပရောင်မြို့အရှိတ်ဘက်ရှိကပတ်လေကျေးရွာအုပ်စုကမုတ်ဦးလေးခုပါတဲ့ဇေဒီတော်ရဲ့ဌာပနာတိုက်ဖောက်ထွင်းခံရတယ်လို့မြို့ကန်တဦးစီကသိရပါတယ်ရှင်။ဒီမှာလ၁၇ရက်နေ့ညပိုင်းမှာမိုးသေးထန်စွာရွာနေတဲ့အချိန်ဖောက်ထွင်းခံခဲ့ရတာဖြစ်ပြီးဇေဒီအရှိတ်ဘက်မုတ်ဝထဲကအင်္ဂလိပ်နဲ့ပြုတ်လုထားတဲ့အမြင့်၃ဖေခန့်လောက်ရှိတဲ့ရုပ်ပွားတော်တဆူနဲ့ပလင်ပြက်စီသွားတာလို့ဆိုပါတယ်အဲ့ဒီဇေဒီအနီးမှာဖုံးချောင်းမရှိပေမဲ့ဒေသခံတချို့ကဖောက်ထွင်းနေတာကိုအချိန်မီသိခဲ့တာကြောင့်လိုက်သွားချိန်ဖောက်ထွင်းသူတွေမရှိတော့ဘဲဌာပနာပစ္စည်းတွေလည်းပျောက်ဆုံးတာမရှိဘူးလို့မြို့ကန်တဦးကပြောပါတယ်ရှင်ဒီကနေ့နေ့လည်ခင်းရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါပြည်သူအပေါင်းကိုစိတ်နှပြချမ်းမာချမ်းသာပြီးဆရာနာရှင်စနစ်ဆိုးလက်အောက်ကနေအမြန်ဆုံးလွတ်မြောက်ကြပါစေရှင်နိုင်ငံတော်ကိုသူစစ်ချမည်